ချင်းမင်းနဲ့မြစ်ကြီးနားမြို့တွေကလက်ကုံရက်ွက်အုပ်ချုပ်ရေးမှုယုံမီးလောင်မှုဖြစ်ပွားခဲ့ပါတယ်။မစ္စလာ15ရက်နေ့မနက်4နာရီခွဲအချိန်လောက်မှာမိုင်းပေါက်ကွဲတံနှစ်ချက်ကြားရပြီးတဲ့နောက်မီးလောင်မှုဖြစ်ပွားသွားခဲ့တာဖြစ်တယ်လို့မြို့ခံတချို့ကပြောပါတယ်။မြစ်ကြီးနားမြို့လေကုန်းရက်ွက်အုပ်ချုပ်ရေးမှုယုံမီးလောင်မှုကြောင့်မြေဆိုင်တစ်ထပ်အဆောက်အဦအပေါင်းဝင်ရုံးစာရွက်စာတမ်းတွေနဲ့ပြည်ပောကတွေပျက်စီးသွားခဲ့တယ်လို့ရက်ွက်အတွင်းနေထိုင်သူတွေကပြောပါရယ်ဒီမီးလောင်မှုကိုဘယ်သူပဲဝါဘယ်အဖွဲ့အစည်းကပြုလုပ်ထားရဲဆိုတာကိုတော့မတိရသေးဘူးလို့ရက်ွက်အုပ်ချုပ်ရေးဝန်ထမ်းတွေကဆိုပါရယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်2022ခုနှစ်မေလ23ရက်နေ့မနက်9နာရီခန့်ကလည်းမြစ်ကြီးနားမြို့နောင်နှမ်းကျေးရွာအုပ်စုရဲ့အုပ်ချုပ်ရေးမှူးရုံးမီးလောင်ခဲ့ပြီးမေလ24ရက်နေ့ည9နာရီအချိန်ခန့်မှာမြေမြင့်ရက်ွက်အုပ်ချုပ်ရေးမှူးရုံးမီးလောင်မှုဖြစ်ပွားခဲ့ပါသေးတယ်။